lean and miane go sabi lo pisema. Then kongji de jaro ma pit that twat. Then piene lo miau, lean it lo miau. A shin tachuan at that, put the trouble on it. A shin sa shaman at that, put shamolo at that. A shin sang at that, put sangabolo it. Piene that do they, lean it at do they. Kongji miglane lutuale. Tonight I am piacene. But don't let's not eat nigga. Tonight a boar piad can plow me a lemon nipple. Tengo pia kongji payment than a satani yabi. Chinao pia ke kongji payment than a satani yabi. Kongji miglane nare ma satani yabi. Jama chene satani yabi. Payad kenga, di tindario kongji payro me. A chore machau, dine te chaya me chenya rabi. Te hose at the hour jerry. Te teno at the hour jerry. Payad kendi kongji payro me. Te satin bido. Te emnaya go piercing bido. Te payad kin sik chene sebo. Sabi, shuto yame chenya rabi. Hallelujah! Do you am sitting there? A pop here, King of Satan, you're a baby. Now, when you need to know, Gongji pay me a chow. Then, as you cheat one, the bones are never cheat one. As you let go, Dina bones are never Dina. As you tap Bobino, Piana, but that be you to Yamache Yam. Hallelujah! Piana came back, Gongji pay will sabi, but that point line. Then, I look at Lin and Yane go Gambino. Then, a passage in that same at Lodego Salo Amache Yam. เตียพระไสยเจนนั้นนี่แม้อาสาช่องเจสุตองเจพระยาเกไสยเจนนั้นนี่แม้เปิกกันเจพระยาเกไสยเจนนั้นนี่แม้ชี้ม้วนเจโกกวยเจสุตองเจนี่มาติผัดตันยามะเจยอมพี่ฮาเลลูยากองจีโมเนสะยอนเลยพี่มารอไอ้กองจีนี่โคขันโบด้วยเปลี่ยนเสียงยอมไอ้กองจีนี่โคขันอยู่โบด้วยเปลี่ยนเสียงยอมพระยาชี้เหมี่ยวตองมาผิดได้ด้วยเปลี่ยนเสียงยอม ပနေရောက်ရှင်းတင်မလဲပနေရောက်စာပြီးယူတုံးတော့မလဲဖယားခင်တင်းတို့စာကောင်းကြီးပေးတော့မယ်တင်းနေနေလို့မရဘူးတင်းတက်ချွားဖို့တော့လိုအပ်တယ်ရာကုတ်ကအေးတော့တက်ဖို့တက်ချွားတယ်ရာကုတ်ကအေးတော့တက်ဖို့တက်ချွားတယ်ဒီမှာရှိတဲ့သူတွေတင်းရဲ့တက်ချွားမှုတွေကိုပြိုင်ဆိုင်ရမယ်အချိန်ရောက်ပြီဖယားနဲ့ပတ်သက်ပြီးတော့တင်းရဲ့ဖယားနဲ့ပတ်သက်ပြီးချစ်တဲ့အချစ်တွေကိုသူများတဲ့ပို့ရမယ်အချိန်ရ
go pay in the corner, young to Piak in the Boja. Payak in the Boja de Duria, got Gongji Nepata and I take some up him. Payaya Payta Nepata and take some up him. Dine, Payaya Payta Nepata be same with Zabadala. Payaya Gongji Nepata be same with Zabadala. Then the Cheshko Yalade, the Payajango Yalade, Pajang Lale, Payaya Payta Nepata be Shutulo, then Palo Sashaole, Payaya Payta Nepata be Shutulo, then Palo Sutale, Payaya Payta Nepata be Shutulo. Hallelujah. I hear the chains falling. Saraya China Mure Pio Jagomi. Hallelujah. Dane. Dinjigo Nyoga. Akuma. Prophesy lo don't she did. The yoga. Tarai prophecy jar. Now the yoga. Home same jar. Yiji dado. Dane Yamashibo. Nanya Lung Majayant and Ludwali Dane Aku Tarai Chare Tachuari Nati Yao Nauma Chare Tachuari Then the Shori Sinsame Dilomio Sakari Nalunga Nitia Chadai Chaki Kondalu Tin Sinsali Nakuma Palu Mila Lelu Jalim Yemichi within Namachati Then Kusachabi Then Kusachabi Then Yeji Asabi Tachuabu Lu at Then Sabi A Kongji Nepatabi Lashani would Lu at Pretty never to be Sabi Lasha would have loaded. Tim Chaya Tane, Tim Tachuara, Tim Tatanapit. Tim Kuchabi, Kapama Piaton in a Siari, a Pretty Gote, Yalone, Niare, Mimbe, Tim Shara, Tim Tatanapit, Tim Ocheno Abbey, and a Sabi no Shaba, Sabi no Shayao. Tim Yuchide, Tim Yene, I'm a Tim Mashau, Tim Nane Chari, Tim Yene, Tim Mashau, that Tim Tatana. I'm a gentleman, I'm a pigeon. Then have Pedego, Amia, Panjan, and Dusolosi. Didn't think a lean and Mianego Sabido, Kaimido, Tata Jotuan, Abbas, Sage, Nesime, Ameda Hengo, Chapodua, Sabido Piesema, Sabido Piesema,
ပြည့်စုံမှာဒီနေ့အကျိုးတော်သူတွေကိုဘုရားခင်ကဝိညာဉ်ထဲမှာလောင်ကျွမ်းစေလိုက်မယ်အဲ့ဒီကောင်းကြီးမင်္ဂလာနဲ့ပတ်သက်ပြီးတော့ပြင်ဆင်ဖို့ပြဘုရားခင်ကစပြီးတော့လောင်ကျွမ်းစေလိုက်မယ်ဟာလေလုယာဣဇကတေကန်နေပြီဒါမဲ့မသေးခင်သူ့ရဲ့ဘိသိက်ကိုသူ့ရဲ့ကောင်းကြီးကိုသင်ချိုင်းကုန်းလေးကိုမသေးသွားခြင်းမရှိရသူတွေမြောက်များစွာသောသူတွေတို့အထဲမှာဘုရားထည့်ပြီးတဲ့ ဘိတ်တိတ်နဲ့ကောင်းကြီးကိုအတုံးမပြုတ်ဘဲနဲ့တည်သွားတဲ့သူတွေအများကြီးပဲမဲ့အဲ့ထဲမှာသင်မပါဘူးတော့ကျွန်တော်ပြောချင်တယ်သင်ဘာလို့တည်ဖို့အတွက်ဆုံးဖြတ်ချက်ချနေရမသေးနဲ့ဦးသင်ရဲ့ကောင်းကြီးနဲ့ဘိတ်တိတ်ကိုလောကကြီးမှာစပြီးတော့ထားခဲ့အောင်လောကကြီးအတွက်အသုံးပြုသွားအောင်ကဘာကြီးမှာအသုံးပြုသွားအောင်လူတွေရဲ့အထဲမှာထည့်သွားအောင်ဟာလေလုယာအခုသင်လုပ်နေတဲ့အလုပ်တွေထက်သင်အထဲမ
ီသင်ရှာနေတဲ့ဝေချေပမာဏထက်သင်အထဲမှာရှိတဲ့ဘိတ်တိတ်ကအိတ်ထပ်ပိုရှာနိုင်တယ်အိတ်ထပ်ပိုလုံးနိုင်တယ်ဒါကြောင့်မလို့အဲ့ဒီဘိတ်တိတ်ကိုသင်ချိုင်းကုန်းကိုလုံးဝမတည်သွားပါနဲ့သင်မတည်မီအဲ့ဒီအရာကိုအကျော်ရှိရှိနဲ့ထုတ်တုံးသွားစမ်းပါသင်ရဲ့ဘိတ်တိတ်ကိုထုတ်တုံးသွားစမ်းပါဟာလေလုယာအဲ့ရာကုတ်ကစစင်းစားတယ်ငါငါအောက်အီတော်အီဇာစစင်းစားတယ်ငါမသိဘူးငါဒီအရာကိုငါထုတ်သွားဖို့လိုတယ်သင်ထုတ်ဖို့လိုတယ်သင်ထုတ်ဖို့လိုတယ်အမြဲတမ်းအခုအချိန်နေလို့လုံးဝမမြင်ပါနဲ့အမြဲတမ်းအခုအနေထားလို့ပဲမစင်းစားပါနဲ့အခုအချိန်နေဟာသင်ရဲ့အဆုံးမဟုတ်ပါဘူးသင်အဲ့ထက်ပို့လုံနိုင်သေးတယ်အမေသင်လှုပ်ဖို့အတွက်စပြီးတက်ချွရမယ်သင်လှုပ်ဖို့အတွက်စပြီးတော့စိတ်ရှည်ရမယ်ဒီလောက်တေကန်ဒီအဖိုးကြီးတော်မှာလုတ်ဖို့အတွက်တက်ကြွသေးတယ်ဆိုရင်သင်အခုတန်တန်မာမာနဲ့ဒီထက်ပို့ပြီးတော့လုတ်ဖို့တက်ဆပြီးတော့တက်ကြွပါအချို့တော်သူတွေသင်တို့ရဲ့ခန္ဓာမပြီးသေးဘူးသင်တို့ရဲ့ဇလံမဆုံးသေးဘူးသင်တို့ရဲ့ဇလံနဲ့အများကြီးချန်သေးတယ်အခုမှဇလံအစပဲရှိသေးတယ်ဇလံအစပဲရှိသေးတယ်သင်မသေးသေးဘူးငါမသေးရသေးထောက်ရပြားကြီးကောင်းမြတ်ခြင်းကိုကြားပြောရအောင်မယ်ထောက်ရပြားကြီးမင်္ဂလာနေ့ကာလသတင်းကိုကြားပြောရအောင်မယ်ဒါကြောင့်မလို့သင်ရဲ့ထဲမှာရှိတဲ့ဗိတ်တဲ့ခြင်းကို73ပါ73ပါပစ္စတုံးမှာတင်ငွေရှာတာဒီလောက်ပဲရှာနိုင်တာမဟုတ်ဒီတက်ပေါ်ရှာနိုင်သေးတယ်တင်းရဲ့ဘိတ်တိုက်ချင်းဟာမိသားစုတစုစာကောင်းကြီးမဟုတ်ဘူးမြေကြီးစွန်တိုင်အောင်ငါကြီးတက်တယ်ဖြစ်စေရမယ်ဆိုတဲ့လူများလူမျိုးတကာအတွက်ကောင်းကြီးဖြစ်တယ်ဒါဝိတ်ကသိတယ်ဘိတ်တိုက်ရတဲ့ကဒါဝိတ်ကသိတယ်ငါအရှင်ကငါရဲ့အဖရဲ့တိုးတွေကိုထိန်းတယ်ငါမိသားစုအတွက်ပဲကောင်းကြီးမဟုတ်ဘူးအခုဂေါလျက်စိတ်ခေါ်တယ်ငါမိသားစုအတွက်ပဲငါရဲ့အတန်ကိုမထွက်ဘူးငါအခုမိသားစုတမဟုတ်တော့ဘူးငါတိုင်းပြည်နဲ့ငါဖရားရဲ့နာမအတွက်ငါစပြီးပြောင်းပြီးအသက်ရှင်မယ်တဲ့အပေါ်မှာရှိတဲ့ဗိတ်တိတ်ချင်းဟာတင့်မိသားစုတစုစာထမင်းစားဖို့ရှာဖို့အတွက်ပဲမဟုတ်တင့်အပေါ်မှာရှိတဲ့ဗိတ်တိတ်ချင်းဟာဖယားသခင်ရဲ့နာမနဲ့တင့်ရဲ့တိုင်းပြည်အတွက်ဖယားတင့်ကိုချီးမြှောက်ဖို့အောင်မြင်ဖို့အတွက်ဖယားသုံးဖို့အတွက်အလိုတော်ရှိတယ်။ဟာလေလုယာလက်လျှော့ဖို့အတွက်ဆုံးဖြတ်ချက်ချတဲ့သူတွေကိုဒီနေ့မှာဖယားသခင်ကစကားပြောနေတယ်။တင့်ရဲ့ဗိတ်တိတ်ကိုတင်းချိုင်းကုန်းကိုမတည်သွားပါနဲ့။တင့်အခုလှုပ်တာထက်ပိုလှုပ်ရအောင်။တင့်အခုလှုပ်တာထက်ပိုလှုပ်နိုင်ဖို့အတွက်ဖယားခင်ကခန့်အပ်ထားတယ်။တင့်အဲ့အတွက်ဆဲလို့ရှာမယ်။ကြားတဲ့ကကြားတဲ့ကရေဘက်ကကြားပြီးတော့ဆိတ်လို့ရှားတယ်ဟာလေလုယာဒီထဲမှာဘယ်နှယောက်ကဆိတ်လို့ရှားလဲတင်းရဲ့ဟုံးစဲတွေအတွက်တင်းရဲ့အသင်းတော်အတွက်တင်းရဲ့မန်ပါတွေအတွက်ဘယ်နှယောက်ကဆိတ်လို့ရှားလဲဒီနေ့အဲ့ဒီအကြောင်းကိုဘယ်နှယောက်ကပြန်ပြောပြမလဲဘုရားခင်ကကောင်းချီးပေးတော်မယ်ဘုရားခင်ကကောင်းချီးပေးတော်မယ်တင်းနဲ့ကျွန်တော်စတင်ပြင်ဆင်ဖို့လုပ်ပြီးဘယ်နှယောက်ရေဘက်ကလိုပဲအဲ့ဒီအကြောင်းတွေကိုလူတွေကိုပြန်ပြောပြဖို့အတွက်တကြွဖို့ရအတွက်စတင်ပြင်ဆင်တာပါဝါဟာလေလုယာဒီနေ့မှာရေဘက်ကတွေရှိတယ်ဒီမှာရှိတဲ့ရေဘက်ကတွေကဒီသတင်းစကားကိုဒီတဲ့စကားကိုဟိုဒီနေ့မှာငါတို့ဒီနေ့အတူတူစားရအောင်ငါတို့ဒီနေ့အတူတူစကားပြောရအောင်ပြန်ပြောတော့မယ်ပြန်ပြောတော့မယ်ဖယားသခင်ရဲ့ဗိတ်တိတ်ချင်းအကြောင်းကိုပြန်ပြောတော့မယ်ဖယားခင်ကောင်းကြီးပေးတော့မယ်အကြောင်းကိုပြန်ပြောတော့မယ်အခုအဲ့မှာစပြီးတော့ရေဘက်ကကြားတဲ့ခါမှာယာကုပ်ကိုခေါ်တယ်တဲ့ဟာလေလုယာစပြီးတော့ तू ခေါ်ပြီယာကုပ်ကိုခေါ်တဲ့ခါမှာယာကုပ်ကိုစပြီးတော့ तू စကားပြောပြီမင်းရဲ့အဘကအေးတော့ကောင်းကြီးပေးတော့မှာဒီစကားကိုငါနားနဲ့တေချာကြားလိုက်တာဒီ prophecy ငါကောင်းကောင်းကြားလိုက်တယ်။အာမင်ထူးတဲ့သူတွေရေးလဲထူးကြတယ်။ဝါးဝါးဒါပေမဲ့ယာကုပ်တော့ယာကုပ်မင်းတော့နုံနုံအားအားနဲ့မင်းကြံခဲ့မယ်တော့။သူများတွေချမ်းသာပြီးကောင်းကြီးရပြီးတော့ကြွယ်ဝပြီးကဘာပတ်တဲ့ချိန်မင်းနုံနုံအားအားနဲ့ကြံခဲ့မယ်တော့။ဒီသတင်းစကားကိုငါကြားတယ်တော့။ဒီသတင်းစကားကိုငါကြားတယ်တော့။ဒါကြောင့်မင်းနေနေကွယ်ကွယ်နဲ့မင်းကြောင်ကြောင်ကြောင်တောင်တောင်နဲ့နေနေလို့မရဘူးတော့။မင်းဖယားနဲ့ပတ်သက်ပြီးတော့လိမ့်နေတော့မရဘူးတော့။ဖယားနဲ့ပတ်သက်ပြီးတချွာရအောင်။ဝါး hallelujah Wow! Woo! And Rebecca yell, yell. Rebecca yell. Prophetic time, yell. Drunk here. Hallelujah. And Jacob call you. Jacob, did the reason I'm not talking? Me change me no. Come here, me da him chaya. How jump me? Tua. The reason I'm talking. Chaya me him. I'm going to chaya me. Ba jump me. မင်းအဖေကြိုက်တဲ့အရာသာငါပဲသိတယ်မင်းလက်ရာနဲ့ဆိုရင် complain ပါလိမ့်မယ်
ဒါကြောင့်မလို့ငါကိုယ်တိုင်ချက်မယ်ဒီမင်းရဲ့ဖခင်နဲ့ပေါင်းလာတာငါကြပြီဒါကြောင့်ငါ तू အတွက် तू ကြိုက်မဲ့အရာဒါငါကိုယ်တိုင်ချက်မယ်မင်းရဲ့ကိုယ်အေးတော့ရတော့ဟုတ်ဟုတ်ကြီးထင်ပြီးတော့မရှိမလားဘူး तू ကသူချက်မယ်အနေထား तू ကသူချက်မှာအခု तू သွားဖမ်းနေပြီအမေမင်းအဖေကြိုက်တတ်တဲ့ဟင်းကဟုတ်အဝေးမှာမဟုတ်ဘူးဒီအိမ်ထဲမှာပဲအဲ့ဒါငါပဲရေဘက်ကယာကုတ်ကိုခေါ်ပြီအဲ့တော့မင်းအခုချက်ဖို့အတွက်အမဲကောင်ကိုသွားဖမ်းရမယ်ပြန်လာရင်ငါချက်ပေးမယ်ပြီးတဲ့အခါမင်းရဲ့အဖေကိုသွားပြီးတော့ကျွေးရမယ်ယာကုတ်ကကောင်းကြီးမပေးခင်အရင်ဆုံး physical နဲ့ဆိုင်နဲ့မြင်ရတဲ့အပိုင်းနဲ့ဆိုင်နဲ့စိတ်ကျေနပ်ဖို့အရင်တောင်းတယ် spiritual blessing ဆိုတာဟာ physicalelement အရာဝိတ္ထုကနေပြီးတော့ဆွဲဆောင်နေတယ်။သင်ဘုရားသခင်ထံကကောင်းကြီးကိုဆွဲယူခြင်းရယ်။ဒီကောင်းကြီးပေးဖို့အတွက်စိတ်ကြည်နှက်ခြင်းဟာသင်မှာရှိတဲ့အရာတွေနဲ့ဆိုင်တယ်။သင်မှာရှိတဲ့အရာကိုသင်ပေးရတဲ့တတိရှိရမယ်။သင်မှာရှိတဲ့အကောင်းဆုံးတွေကိုဘုရားအထွတ်သင်ဟာပြင်ဆင်ရတဲ့တတိရှိရမယ်။ဘုရားကအကောင်းဆုံးတွေပြင်ဆင်လာတဲ့အခါမှာသူ့ဘက်ကကောင်းကြီးကိုဖွင့်ထုတ်ဖို့တော့ ready တယ်။ချိုးအဲ့ဒီတော့ချက်ကိုမသိဘူး။ဒါနဲ့အခုရေဘက်ကငါချက်ပေးမယ်။မင်းအဖေအကြိုက်ဆုံးအရသာတော့ချက်ဖို့လိုတယ်။ဖြစ်တယ်လို့ချက်လို့မရဘူး။မင်းအဖေကအရသာကောင်းမှကောင်းကြီးပေးမယ်။ငါမိန်ရှက်တတ်တဲ့အရသာကိုချက်ခဲ့ရမယ်။အီတော့အဝေးမှာသွားရှာတယ်။ယာကုတ်ကအိမ်အထဲမှာပဲရှာတယ်။တကယ်တမ်းတော့အီတော့ကရေဘက်ကနဲ့လည်းနီးတယ်อีซันเนี่ยแหละอนิกันနေရတယ်သူ့ရဲ့ကောင်းကြီးရဖို့အတွက်နေရာအရာသူကဖះเจ้าထဲမှာနေတာကောင်းကြီးရဖို့အတွက်အိမ်ထဲမှာနေပင်မဲ့ physical အရာတော့အဲ့ဒီနေရာမှာ तू ရှိပင်မဲ့ဒါပေမဲ့ spiritual အပိုင်းဆိုင်ရာမှာတော့ connection ပြတ်နေတယ်ချိုးတော့သူတွေDUMC နဲ့အနည်းဆုံးနေပင်မဲ့ physical အရာကောင်းကြီးရဖို့အနည်းဆုံးမှရှိပင်မဲ့ spiritual အရာ disconnect ဖြစ်နေတယ် connection မရှိတဲ့အတွက်ဝိညာဉ်ရေးရမှာပဋိညင်မပြုတ်ထားတဲ့အတွက် connection မရှိတဲ့အတွက်ကောင်းကြီးကိုအပင်ပန်းခံပြီးအဝေးကြီးမှာသွားပြီးတော့ပတ်ဆံသွားရှာတယ်ဒါကြောင့်ဘသူကောင်းကြီးရသွားလဲဆိုတော့အိမ်ထဲမှာနေတဲ့ယာကုတ်ကကောင်းကြီးရတယ်တဲ့ကောင်းကြီးရဖို့အတွက်တဲ့အဝေးသွားကြရမလို့တဲ့ကောင်းကြီးရဖို့အတွက်တင်ဘသူနဲ့ connection ချိတ်ဆက်ရမလို့ဆိုတာတင်သဘောပေါက်ဖို့ပဲလို့လေတင်နဲ့ကျွန်တော်သဘောပေါက်ရမယ်တင်ဟာအပတ်တိုင်းမှာဖခင်ကြောင့်တက်ရဲ့သားနဲ့တင်ဟာဘယ်လိုမျိုးဖခင်လူနဲ့ connection လုပ်ရမလဲတင်နားမလဲဘူးအပတ်တိုင်းတင်ဖခင်ကြောင့်တက်ရဲ့သားနဲ့ကြံခဲ့တယ်သူများပဲကောင်းကြီးရသွားတယ်အပတ်တိုင်းကဖခင်ကြောင့်မှရှိရဲ့သားနဲ့ဘိတ်သိမ့်ခြင်းကသူပဲကြားရသွားတယ်ဘာကြောင့်လဲတင်ဘယ်လိုမျိုး connection ယူရလဲတင်မပေါက်တကယ်တော့တင့်ရဲ့အဘကိုစိတ်ကြည်နဲ့စီမဲ့ဟင်းချက်မဲ့သူဟာတင့်အိမ်ထဲမှာပဲရှိတယ်။တင့်ရဲ့မိဘချောင်းထဲမှာပဲရှိတယ်။တင့်ဟာအဲ့ဒီဟင်းကိုအဝေးကြီးမှာသွားရှာတယ်။ဒါပေမဲ့အဲ့ဒီဟင်းဟာတင့်ရဲ့အိမ်ထဲမှာပဲရှိတယ်။တင့်ဟာဒီနေ့အဝေးကြီးကိုသွားတယ်။တင့်တကယ်တမ်းတင့်ချိတ်ဆက်ရမယ်သူဟာတင့်ရဲ့ဘေးနားမှာပဲရှိတယ်။တင့်ရဲ့ home cell leader တင့်ရဲ့အနားမှာပဲရှိတယ်။ဒါမဲ့တင့်ဟာဘလို connection လုပ်ရမလဲတင့်ကောင်းကောင်းသဘောမပေါက်။ဒါကြောင့်တင့်ရဲ့ blessing ကိုဆုံးရှုံးရတယ်။ဒါကိုဘယ်သူသဘောပေါက်လဲ။အာဗြဟံကကောင်းကောင်းသိတယ်။အာဗြဟံကကပ္ပဦးကျအခန်းကြီး14မှာမေလခိဇေဒက်ရှိကိုသူသွားတယ်။မေလခိဇေဒက်ကဘာလုပ်လဲ။ရှစ်ပရောဟိတ်လည်းဖြစ်တယ်၊ဘုရင်လည်းဖြစ်တယ်။ဘာနိုင်ငံရဲ့ဘုရင်လဲဆိုတော့ Kings of Salem နဲ့ရှာလင်မင်းကြီးလို့ခေါ်တယ်။ရှာလင်မင်းကြီးမေလခိဇေဒက်။ရှာလင်အရက်ရဲ့ဘုရင်။ဒါပေမဲ့အာဗြဟံသူကောင်းကောင်းသိတယ်။ဒီဂရိတော်မြေကိုတရက်ကြာရင်ငါအုပ်ဆိုးရမှာ။ဒီဂရိတော်မြေရဲ့ဘုရင်ဟာငါဖြစ်မှာ။အာဗြဟံဣဇက်ယာကုပ်ဆိုတာအဲ့ဒီပုံကိုယ်တွေဟာဒီမြေရဲ့ခါနန်ပြည်ရဲ့ဘုရင်ဖြစ်မှာဒီရှာလင်ဆိုတာတရက်မှာဘာနေရာဖြစ်လာလဲဆိုယေရုရှလင်ဆိုတာဖြစ်လာတယ်ဒီရှာလင်ယေရုရှလင်ဆိုတာတကယ်တမ်းတော့အာဗြဟံအမျိုးတွေအုပ်ဆိုးရမယ့်နေရာ
damai lo lo se gadi do be shi de ai gadi do a ekat the ma yauk dei bu ai di lo phit la bu twa abraham ba lou le so melaki se tat so de shale min ji melaki se tat bjin go ba twa lou le so tu ye se bo de bo shi de mya go connection twa bi lo chei lai de ba lo twa chei le ta yet cha nga ro ha ai nya ye bjin phit ma da cha mo lo nga di pauk go ne nga connection chei sat bu twa lo at de nga di pauk go ne nga spiritual ma connection pyan ni lo ma ya bu tin ne chano di ne tbo pa bu twa lo at de tin apat tai ma phaya chang tat de အမေတင်ကောင်းကြီးရဖို့အတွက် connection ဘယ်လိုယူရလဲတင်ကောင်းကောင်းမသိဘူး။ဘုရားသခင်ကဒီအသင်းတော်ပေါ်မှာပေးထားတဲ့ဗိသိက်နဲ့ကောင်းကြီးမင်္ဂလာကိုတင်အပေါ်ဆေလွတ်ချင်တယ်။တင်ဒီနေ့ကစပြီးတော့ဘယ်လိုချိတ်ဆက်ရမလဲဒီနေ့စသဘောပေါက်ပါ။တင်ရဲ့အပါစိတ်ချင်နေစီတဲ့ဟင်းကိုတင်ကိုယ်တိုင်မချတ်တတ်ဘူး။ရေဘက်ကပဲချတ်တတ်တယ်။တင်ကိုယ်တိုင်မချတ်တတ်ဘူး။ရေဘက်ကပဲချတ်တတ်တယ်။တင်ကိုယ်တိုင်မချတ်တတ်ဘူး။ဒါပေမဲ့ဒီအသင်းတော်ကဘုရားနဲ့ connection ရှိတယ်။ဒီအသင်းတော်ကဘုရားနဲ့ connection ရှိတဲ့အတွက်တင်ဒီနေ့ဘသူနဲ့ connection ရှိလဲတင်ကောင်းကောင်းသဘောပေါက်ဖို့အတွက်လိုအပ်တယ်။တင်ဒီနေ့ဘသူနဲ့ connection ရှိလဲတင်အဝေးကြီးမှာအပင်မှန်ခံပြီးတော့အပါစိတ်ချင်နေမဲ့ဟင်းကိုသွားရှာစရာမလိုဘူး။တင်အပါစိတ်ချင်နေစီမဲ့ကောင်းကြီးဟာတင်ရဲ့ channel ထဲမှာပဲရှိတယ်။တင်ရဲ့အိမ်ထဲမှာပဲရှိတယ်။ဒါကြောင့်မလို့အေးတော်ကပြန်လာတဲ့အခါယာကုပ်ကကောင်းကြီးအားလုံးကိုမသွားပြီအချို့တော်သူတွေနောက်ချနေတယ်တင်ရမယ်ကောင်းကြီးတွေသူများလက်ထဲရောက်နေတယ်တင်ရမယ်ကောင်းကြီးတွေသူများလက်ထဲမှာတင်လို့ချင်တဲ့ဗိသိက်ချင်းကတစ်တငယ်ချင်းကစင်ပေါ်မှာထုတ်သုံးနေပြီတင်လို့ချင်တဲ့ဗိသိက်ချင်းကတစ်တငယ်ချင်းက YouTube မှာအောင်မြင်နေပြီတင်ဘာလို့ကြံခဲ့လဲတင်ဒီနေ့ဖရားရဲ့ဗိသိက်ကို connection မယူလို့ဖြစ်တယ်တင်တယောက်တည်းအလုပ်ကြိုးစားတယ်တင်တယောက်တည်းအလုပ်လုပ်တယ်အဲမဲ့တင်ဗိသိက်တဲ့သူနဲ့တင်ပြိညာမပြုတ်ဒါကိုအာဗြဟံကသဘောပေါက်တယ်မေလခိစေတကိုဆယ်ဖို့တဖို့သွားပေးတယ်မေလခိစေတဘာလုပ်လိုက်လဲ be bless ကောင်းချီးပေးတယ်ဘသူကောင်းချီးပေးလဲယေရုရှလင်ရဲ့ဘုရင်ကကောင်းချီးပေးတယ်တင်ဒီနေ့ authority နဲ့အခွင့်အာဏာနဲ့ဗိသိက်ရှိတဲ့ကောင်းချီးရှိတဲ့လူရဲ့ဗိသိက်ပေးခြင်းကိုခံကျင်နေဆိုရင်ဒီလူနဲ့တင် connection ယူရမယ်ဒီလူတင်အပေါ်မှာ connection ယူပြီးတော့အင်းကိုဗိသိက်ပေးလို့ရမယ်တင်ဒီနေ့အဲ့ဒီဗိသိက်ချင်းနဲ့တွားချင်နေဆိုရင်တင်ဘလို connection ယူရမလဲကောင်းကောင်းသဘောပေါက်ဖို့လိုအပ်တယ်။အကြောင်းမလို့တင်ဘေးနေရာမှာတင်ဆယ်ဖို့တဖို့ကိုဘေးနေရာမှာပါဝင်နေတယ်တင်ကောင်းကောင်းပြန်ပြီးတော့စဉ်းစားဖို့အတွက်လိုအပ်တယ်။ငါပေးချင်တဲ့နေရာငါရှောက်ပေးနေလား။ငါအလူငွေတွေမျိုးစီကျဲချင်တဲ့နေရာငါရှောက်ချင်လား။တချို့ကလည်းကျဲချင်တဲ့နေရာကိုကျဲတာမဟုတ်ဘာမှမကျဲတာ။ဒါပေမဲ့ဒီနေ့မှာအားလုံးအားပေးချင်တယ်။တင်ဘလို connection ယူရမလဲကောင်းကောင်းသဘောပေါက်ဖို့တင်ရဲ့ physical အစိတ်အပိုင်းက spiritual blessing ကိုဆွဲဆောင်နေတယ်။ဒီနေ့တင်ပါရီပေးနေလဲပါရီအကောင်းဆုံးနေပြင်ဆင်နေလဲဘုရားသခင်အတင်းကိုစောင့်ကြည့်နေတယ်အဲ့ဒီပြင်ဆင်မှုကိုကြည့်ပြီးတော့ကောင်းကြီးပေးတယ်ဘုရားသခင်ဖြစ်တယ်ဒါကြောင့်မလို့အားလုံးကိုအားပေးခြင်းနဲ့တင်လဲအာဗြဟံလိုပဲမေလခိဇေတန်နဲ့စပြီးတော့ပြင်ရင်ဖွဲ့ပါဘာလို့လဲဆိုတော့တင်ကိုဘုရားခေါ်ထားတယ်တရက်ကြိုင်အဲ့နိုင်ငံရဲ့ဘုရင်တင်ဖြစ်လာမှာအဲ့နိုင်ငံရဲ့ father အတင်ပဲတရက်ကြိုင်တင်မတရက်ချင်တဲ့နေမြေအတွက်တင်စပြီးတော့ connection ချိန်ပါကျွန်တော်တို့ရဲ့ဝိညာဉ်ဖခင်ကကောင်းကောင်းသဘောပေါက်တယ်ကျွန်တော်တို့ဝိညာဉ်ဖခင်ဝိညာဉ်မိခင်တွေကျွန်တော်တို့ရဲ့ခေါင်းဆောင်တွေကကောင်းကောင်းသဘောပေါက်တယ်ကျွန်တော်တို့အသင်းတော်ကိုဘုရားသခင်ခေါ်ထားတဲ့ခေါ်ခြင်းရှိတယ်။တရက်ကြိုင် mega church ဖြစ်လာမယ်။တရက်ကြိုင်ကမ္ဘာနေရာရဲ့မှာအသင်းတော်တွေဖြစ်မယ်။အဲ့ဒီတော့အဲ့တော့ဘာလုပ်လဲ super တောင်းလား။အဲ့တော့ super မတောင်းဘူး။အဲ့ဒီ anointing နဲ့အဲ့ဒီဗိသိက်ရှိတဲ့ father တွေကိုလှမ်းပြီးတော့ connection လုပ်တယ်။ကျွန်တော်တို့ကောင်းကြီးอ่ะကျွန်တော်တို့ channel မှာပဲ။ကျွန်တော်တို့အိမ်ထဲမှာ။ဒါကျွန်တော်အဝေးမှာအပင်ပန်းခံပြီးတော့ချွေးထွက်နေရတယ်။ဒါနဲ့ဘုရားခင်အသင်းတော်စကားပြောနေတယ်။သင်ဘယ်သူနဲ့ connection ပြန်လုပ်အောင်လဲဘုရားခင်စကားပြောနေတယ်။ဘယ်နေရာမှာသင်ကောင်းကောင်းသွားပြီးတော့သင်ဝန်ခံရမယ်ဘယ်နေရာမှာသင်ကောင်းကောင်းနားထောင်ရမယ်ဘုရားအသင်းကိုစပြီးစကားပြောတယ်ရေဘက်ကယာကုပ်ကိုပြောတယ်ရေဘက်ကယာကုပ်ကိုပြောတယ်ယာကုပ်ကအရင်ဆုံးရေဘက်ကကိုပြောတယ်ငားတဲ့အဲ့လိုသွားလုံရင်နဲ့ယာကုပ်ကိုကောင်းကြီးပေးမှာမဟုတ်ဘူးအေးတော့ပေးမှာဖြစ်တဲ့အတွက်လိန်ပြီးတောင်းရင်ငားရဲ့အဘငါ့ကိုကောင်းကြီးမပေးပဲချိန်ဆဲရင်ဘယ်လိုလုပ်မလဲတဲ့ရေဘက်ကဘာပြောလဲဆိုအဲ့ဒီချိန်ဆဲခြင်းနဲ့မင်းအပေါ်မရောက်အောင်ငါအပေါ်ရောက်မယ်သင်ဒီနေ့ဝန်ခံတဲ့အသင်းတော်ကသင်ရဲ့ချိန်ဆဲခြင်းတွေကိုဖယ်ပေးနိုင်တဲ့အသင်းတော်ဖြစ်တယ်။သင်ဒီနေရာမှာထိုင်နေတာအလကားနေရာမဟုတ်သင်အပေါ်မှာရှိတဲ့ချိန်စာတွေနဲ့ယောဂါတွေနဲ့ပြဿနာတွေနဲ့ဆင်းရဲခြင်းတွေကိုဖယ်ပေးနိုင်တဲ့သူရဲ့စကားအောက်မှာလာပြီးတော့ဝန်ခံစမ်းပါတယောက်တည်းမစူးစမ်းကြပါနဲ့တယောက်တည်းမစူးစမ်းပါနဲ့သင်အပေါ်မှာရှိတဲ့ cast တွေကိုညင်ပယ်ပေးနိုင်တဲ့ပရိသတ်ရှိတဲ့နေရာမှာလာပြီးဝန်ခံလိုက်စမ်းပါအဲ့ဒီပရိသတ်ချင်းကတဘိုးတွေအားလုံးကိုကြိုးပြတ်စေလိုက်မယ်တဘိုးတွေအားလုံးကိုဖယ်ရှင်းပေးလိုက်မယ်ငါအဖအစိတ်ကြီးနဲ့စီမယ်ဟင်းကငါမချက်တတ်ဘူးကောင်းကြီးရမယ်နီလန်ငါမလုပ်တတ်ဘူးငါအေးတော်လို့အဝေးကြီးမှာသွားရှာမယ်ဆိုတော့ तू ကငါအရှိရသွားပြီငါမလိုက်နိုင်ဘူး तू ကငါထက်စောသွားပြီ तू ငါထက်စောပြီဖြစ်တဲ့အတွက် तू လိုပဲငါလိုက်လို့ရင် तू လိုပဲငါနောက်ကျလိမ့်မယ်ငါ तू လိုတော့မလုပ်နိုင်ဘူးငါအကောင်းဆုံးကတော့ငါကိုဝေမျှပေးတဲ့ရေဘက်ကာရဲ့စကားကိုငါစာနာထောင်မယ်။ဒီရေဘက်ကာကငါကိုဝေပဲဝေမျှပေးတာမဟုတ်ဘူး။ငါကိုချိန်ဆမဲ့ချိန်စာတွေကိုလည်းပယ်ရှင်းပေးနိုင်တဲ့ဗိသိက်ရှိတယ်။ဒီနေ့အသင်းတော်ဆိုတာသင်ရဲ့အပေါ်မှာရှိတဲ့ချိန်စာတွေကိုဖျက်တောက်ပေးနိုင်တဲ့
တင်းရဲ့ဆင်းရဲခြင်းတင်းရဲ့ယောဂတင်းရဲ့ပြဿနာတွေအားလုံးကိုဖြတ်စည်းပေးနိုင်တဲ့ဘိသိက်ဟာအသင်းတော်ဘုရားရှိတယ်ဒီအသင်းတော်ရဲ့အောက်မှာတင်းရဲ့ဝန်ခံလာရင်တင်းကိုဘုရားခင်ကစားပြီးတော့ကောင်းကြီးပေးပြီးတော့ချီးမြှောက်လို့ရပြီပြည့်စည်ပါစေပြည့်စည်ပါစေအိုးယေရှုနာမ၌ကြီးကြတယ်တင်းရဲ့ဘုရားရှိတယ်ဆင်းရဲခြင်းတွေယောဂတွေပြည့်စည်ပါစေအဘကျွန်တော်အားလုံးအားပေးခြင်းတင်းရေဖတ်ကနဲ့တင်းပူပေါင်းမယ်ဆိုရင်တဲ့အဘအစိတ်ကျင်နေစေတဲ့ဟင်းကိုသင်ချက်လာနိုင်လိမ့်မယ်အဘကစိတ်ကျင်နေပြီဆိုရင်အဲ့အဘရဲ့ကောင်းကြီးပေးတဲ့အတန်တွေဟာအေးတော့တမဟုတ်ဘူးကျွန်တော်အတွက်သင်အတွက်စာဖြစ်လာတော့မယ်သင်တော်ဆိုရရေဘက်ကပဲဖြစ်တယ်အာမင်ဘာဖြစ်လို့လဲအာဗြဟံကိုတရက်တုန်းကအာဗြဟံကတရက်မှအေးလျာစာကိုခေါ်ပြီးဘာလုပ်လဲသူ့သားဣဇက်အတွက်မိမသွားရှာခိုင်းတယ်အာဗြဟံဆိုတာအဖေကို father ကိုပုံဆောင်တယ်ဣဇက်ဆိုတာတားတော်ကိုပုံဆောင်တယ်တားတော်အတွက်မိမသွားရှာတယ်ဘသူတွေ့လဲရေဘက်ကတွေ့တယ်ရေဘက်ကဆိုတာအသင်းတော်ပုံဆောင်တယ်တတိတိအသင်းတော်ရဲ့စကားအသင်းတော်အထဲထဲမှာနေပါဘုရားခင်အသင်းကိုကောင်းချီးပေးမယ်ဘုရားခင်အသင်းကိုချီးမြှောက်ပါဟာလေလုယာဟာလေလုယာသင်တယောက်ထဲသွားရင်စာတန်အသင်းကိုတိုက်လို့ရတယ်ကျွန်တော်လေးလူလိုက်ပြောကြတခိုးသည်ခိုးခြင်းတတ်ခြင်းဖြတ်စည်းခြင်းကသာလာ၏အဲ့ဒါစာရံပဲစာရံကအခုကောင်းကြီးရသွားတဲ့ຢာကုတ်ကိုတတ်ဖို့အတွက်စပြီးစကားစချင်ညာပြီစကလုံးနေစချင်ညာအခုကအဘကချိန်ဆဲမှာမဟုတ်ဘူးရန်သူကလာတတ်တော့မှာအဘိမဲ့အဲ့ဒီရန်သူလာတတ်မဲ့အတန်ကိုလည်းဘသူပြန်ကြားနေလဲဆိုတော့ရေဘက်ကအစကြားတယ်အငယ်42မှာရေဘက်ကကြားတဲ့အခါမှာဘသူကလာပြောပြလဲဆိုတော့ຢာကုတ်ကိုလာပြောပြတယ်တင်ရဒီနေ့ကောင်းကြီးရပြီးပျောက်သွားမယ်ဆိုရင်တင်တရဲ့စာရန်ရဲ့အန်နရယ်နဲ့စာရန်ရဲ့ကြော်ခွင်းထဲမှာတင်မိလိမ့်မယ်။ဒါပေမဲ့တင်ဟာကောင်းကြီးရပြီးငါတယောက်တည်းဆက်မသွားဘူး။ငါရေဘက်ကငါ့ကိုဘာပြောမလဲငါနားထောင်မယ်။ရေဘက်ကစပြောလာပြီ။မင်းကိုအေးတော့တပ်ဖို့အတွက်ပြောတာကိုငါကြားတယ်။တင်ကိုဘုရားသခင်ကစပြီးတော့အသင်းတော်အားဖြင့်စကားပြောလာမယ်။ဒါကြောင့်တင်ကိုအဖေဘေးမြမငင်းစေရ။အဖေဘေးမွေးတဲ့ကိမိကောင်တွေနိုင်ရသောခွင့်ကိုပေးထားတယ်။တင်တို့ကအဖေဘေးမြမငင်းစေရ။အသင်းတော်ကစပြီးတော့တင့်အတွက်တင့်ကိုရန်သူကဘလို့ strategy တွေနဲ့တိုက်ခိုက်နေလဲဘလို့နီးဖြူပါတွေနဲ့တင့်ကိုတတ်တော်မလဲတင့်ဟာဒီနေ့ဖွင့်ပြချက်နဲ့ပဲမနှက်ပြန်ကိုဆက်သွားလို့မရအောင်ဒီနေ့ဖွင့်ပြချက်ကတော့အမေသားဟင်းချက်အဘကြိုက်မဲ့ဟင်းကိုချက်ပြီးကောင်းကြီးသွားယူအဲဒီနေ့ဖွင့်ပြချက်မနှက်ပြန်ဖွင့်ပြချက်ကဒီနေရာမှာမင်းဆက်နေရင်လယ်ပင်ပြက်လိမ့်မယ်ဒီနေရာနေအခုချက်ချင်းထွက်မင်းရဲ့ကောင်းကြီးတွေအတုံးဝင်မဲ့မြို့ကိုချက်ချင်းပြောင်းဒီနေ့ဖခင်ကတင့်ကိုမနေ့ကဖွင့်ပြချက်ပြီးခဲ့တဲ့အပတ်ပဲဖခင်ချောင်းတက်ပြီးမနေသေးခြင်းဘူးအပတ်တိုင်းမှာဖခင်ချောင်းမမှန်သွားသေးခြင်းနဲ့ဖခင်ရဲ့ဖွင့်ပြချက်တွေကိုနေ့တိုင်းမှာကြားသေးခြင်းနဲ့ဘာကြောင့်လဲဖခင်သခင်ကအမြဲတမ်းပုံစံအစ်တတွေနဲ့အလုံးလုံးနေတယ်စာတန်ကလည်းနီးပြူဟာမျိုးမျိုးနဲ့ချောင်းမြောင်းတိုက်ခိုက်နေတယ်စာတန်ရဲ့နီးပြူဟာတွေကိုတင့်အောင်မြင်ကျော်လွားခြင်းနဲ့ဆိုရင်ဖယားသခင်ဟာအသင်းတော်အားဖြင့်အသင်းကိုပြောမယ့်အတန်ကိုသင်ကောင်းကောင်းနားထောင်ဖို့လိုတယ်။အာမင်။အဲ့ဒါရေဘက်ကလာပြောပြီးမင်းကိုအေးတော်ကတတ်ဖို့အတွက်ချောင်းနေတယ်။မင်းကိုအေးတော်ကတတ်တော့မှာ။ဒါကြောင့်မလို့ဒီကနေပြေးရတော့။ပြေးရတော့။သင်ပြေးရမယ့်အတန်လေးလည်းကြားတတ်ဖို့လိုတယ်။ကောင်းကြီးယူရမယ့်အတန်လေးလည်းကြားတတ်ဖို့လိုတယ်။သင်ဘေးနေရာကိုသွားရမလဲဆိုတဲ့အတန်လေးကြားတတ်ဖို့လိုတယ်။သွားခြင်းတဲ့နေရာမသွားပါနဲ့။သွားခြင်းနဲ့နေရာတိုင်းမှာတင့်အပေါ်မှာဖျားဘိတ်သိက်တဲ့ဘိတ်သိက်ခြင်းအလုံးမဖြစ်ဘူးဖြစ်တယ်။ဖျားသခင်သွားစီခြင်းနဲ့နေရာမှာပဲတင့်ရဲ့ဘိတ်သိက်ခြင်းကထင်ရှားတယ်။ဒါကြောင့်ယေရှုကကောင်းကောင်းသိတယ်။ယော်ဒန်မြစ်မှာဗတ္တိဇံခံပြီးဘိတ်သိက်ရတဲ့အခါသွားခြင်းနဲ့နေရာမသွားဘူး။ဘေးနေရာကိုအရင်စပြန်လဲဆိုတော့တောထဲမှာရပ်ပေါင်း40အစာရှောင်ပြီးတဲ့အခါလူကာအခန်းကြီး4အငယ်15မှာဗာပြောလဲဆိုလို့ရှိရင်ယေရှုသည်ဂါလိလဲပြည်သို့တကိုးနဲ့ပြန်တယ်။တကိုးနဲ့ပြန်တယ်။ဖျားသခင်ရဲ့တကိုးတော်ကိုသူတည်သွားခြင်းတဲ့နေရာတိုင်းမှာမတည်သွားဘူးယေရုရှလင်သွားရင်ဟိုကကြောက်ခဲနဲ့ပေါ့မှာသူသိတယ်ငါဖျားရဲ့ဖိတ်သိက်ကိုယေရုရှလင်မှာငါသွားသုံးလို့မရဒီဖိတ်သိက်ချင်းကိုငါနာဇရက်မှာသွားသုံးလို့မရဒီဖိတ်သိက်ချင်းကိုငါဂါလိလဲပြည်ကိုသွားမယ်ဂါလိလဲပြည်မှာဆံငတ်နေတဲ့သူတွေအများကြီးရှိတယ်ဖျားခင်ကတင့်ကိုတင့်ရဲ့အပေါ်မှာရှိတဲ့ကောင်းကြီးနဲ့ဖိတ်သိက်ကိုဘယ်နေရာမှာစီးပွားလုပ်ရမလဲဘယ်နေရာမှာအသုံးပြုရမလဲဘယ်နေရာမှာအသင်းတော်ဆောက်ရမလဲဘယ်နေရာမှာဟုံးဆဲလုပ်ရမလဲဘယ်နေရာမှာအမှုလို့ဆောက်ရမလဲဖျားခင်တင့်ကိုလမ်းပြပေးလိုက်မယ်ဒါကြောင့်မလို့ကိုယ်ပိုင်အတန်နဲ့မသွားပါနဲ့ရေဘက်ကတင့်ကိုလမ်းညွန်ပါစေရေဘက်ကကတင့်ကိုလမ်းညွန်ပါစေရေဘက်ကအသင်းကိုဆေလွတ်ပါစေ။ဟာလေလုယာ။ဟာလေလုယာ။အားလုံးပဲခဏပြန်ထိုင်ပါ။ရေဘက်ကဒါနဲ့အကြံဉာဏ်စပေးပြီ။အေးတော့ဟောယာကုတ်။ယာကုတ်ကိုမင်းကအခုလိုက်ရှာနေပြီ။မင်းရဲ့အခုအေးတော့ကတတ်တော့မယ်။
အစအစမတက်ဘူးညီကိုတွေတိတ်ချက်တယ်အစမတက်ဘူးအခုတက်တော့မယ်ဘာကြောင့်လဲဗိတ်သိက်ရသွားလို့တင်ဗိတ်သိက်ရတဲ့အခါရန်သူဟာတင်းကိုအစချောင်းမြောင်းပြီတင်ဒီတင်းတော့မပါဝင်တင်းကောင်းကြီးရမယ်ဗိတ်သိက်ရမယ်တင်ဗိတ်သိက်ရတဲ့အခါရန်သူဟာတင်းကိုအစချောင်းမြောင်းလိုက်တယ်ရာကုတ်အခုဘာလုပ်ရတော့မလဲဆိုတော့အိမ်မှာအရင်တော့ဇိန်နဲ့နေတာအခုပြေးရတော့မယ်အိမ်မှာအရင်တော့ဇိန်နဲ့နေတာအခုပင်ပန်းရတော့မယ်ဘာကြောင့်လဲဗိတ်သိက်ရသွားတော့ဗိတ်သိက်ရတဲ့အခါဗိတ်သိက်ကတင့်ကိုအရင်နေရာမှာပဲဘယ်တော့မှကြာကြာမထားဘူးတင့်ကိုဖျားဗိတ်သိက်လာပြီဆိုရင်တင့်တနေရာကနေတဆင်ပြီးတဆင်တိုးတက်လာမယ်တဆင်ပြီးတဆင်ကူပြောင်းလာမယ်တင်တချို့အခြေအနေတွေကကြုံရတာငါဒုက္ခရောက်တယ်လို့မကြုံပါနဲ့ဒုက္ခရောက်တယ်လို့မခံစားပါနဲ့ရေဘက်ကငါ့ကိုဖိအားပေးတယ်လို့မခံစားပါနဲ့ရေဘက်ကငါ့ကိုတွန်းအားပေးတယ်လို့မခံစားပါနဲ့ရေဘက်ကအသင်ကိုသိဖို့အတွက်လာတာမဟုတ်ဘူးရေဘက်ကအသင်ကိုအသက်နဲ့ပြည့်စုံစေခြင်းဟာအရေဘက်ကဖိအားတယ်လားပေးတယ်ကွာရေဘက်ကငါ့ကိုဘာတွေလာပြောနေတာလဲသင်ခံစားရလိမ့်မယ်ငါနေကွာအမဲသားလည်းချက်ဆရာမလို့ဇိန်နဲ့နေုံပဲဘာလဲရေဘက်ကအသင်ကိုတွန်းအားပေးတယ်ဘာလို့ဖို့လဲအဖေအရှိမမျက်နှာသာရဖို့ရေဘက်ကအသင်ကိုအမွေးတွေကတ်ခိုင်းတယ်သင်ပြောမယ်အလုပ်တွေရရှုပ်တယ်ရားတယ်ကွာဘယ်မဟုတ်ဘူးရေဘက်ကအသင်ကိုတွန်းအားပေးလာတဲ့အခါမှာသင်အတွက် comfortable မဖြစ်ဘူးဒါပေမဲ့သင်ရဲ့အဖရဲ့အရှိမမျက်နှာသာရပြီးတော့ကောင်းကြီးရဖို့အတွက်သင်ကိုတွန်းအားပေးနေတယ်အချို့သောသူတွေတွန်းအားတွေစခံစားနေရတယ်အချို့သောသူတွေရေဘက်ကရဲ့ဖိအားတွေစခံစားနေရတယ်သင်အလကားခံစားရတာမဟုတ်ဘူးဖယားသခင်ကသင်ကိုကောင်းကြီးပေးတော့မှာဖြစ်တဲ့အတွက်ခံစားနေရတယ်သင်အခုခံစားနေရတဲ့ပြဿနာတွေအားလုံးရေဘက်ကသင်ကိုကောင်းကြီးစပေးလာဖယားဣဇာကကောင်းကြီးစပေးလာတော့မယ်ဟာလေလုယာဘယ်နဲ့ရောက်ရေဘက်ကတွန်းအားတွေစပေးနေပြီလေ။ Whoa! Hallelujah! Hallelujah! ဟာဒါအလုပ်အဖို့တွေပါ။အလုပ်အဖို့တွေပါမဟုတ်ဘူး။အေးတော့လို့အဝေးကြီးမှာအဝေးကြီးရှောက်မသွားနဲ့။ရေဘက်ကတင်းကိုလမ်းပြနေ။ရေဘက်ကတင်းကိုစပြီးတွန်းအားပေးနေ။ဟာဒါဟိုဘက်မျိုးဟိုနားမှာတွန်းမှာအဲ့မှာအကောင်တကောင်တွေ့လား။အဲ့အကောင်ဖမ်းခဲ့။ရေဘက်ကတွန်းအားစပေးတရက်မှာကိရှာသူ့သားရှောလူကိုမိပြောက်လို့လိုက်ရှာဟိုင်းတယ်အလကားတွန်းအပ်ပေးတာမဟုတ်ဘူးမိပြောက်လို့သွားရှာရင်းနဲ့ရှမွေလာနဲ့တွေ့ပြီးတော့ဘရင်ဘိတ်သိက်ကိုရခဲ့တယ်တင်အလကားသွားနေတာမဟုတ်ဘူးတင်သွားနေတဲ့နေရာတွေတင်အမတ်တမက်သွားနေတယ်ထင်တာတင်တစ်ခါလေးကြာရင်ဖီအားတွေကြောင့်သွားနေတယ်ထင်တာတင်တချို့အလုပ်တွေလုပ်နေတာဖခင်နဲ့ပတ်သက်ပြီးတင်တချို့အရာတွေတကြွနေတာအလကားတကြွနေတာမဟုတ်ဘူးဖခင်သခင်ကတင်ကိုအဆုံးမှာကောင်းကြီးပေးဖို့အတွက်ဖခင်ကချင်းချက်ထားတယ်အဲ့ဒီချင်းချက်ချင်းတို့တင်အလုံးလုံးနေတာအဲ့ဒီချင်းချက်ချင်းတို့တင်အလုံးလုံးနေတာတင်အရင်ကမသိခဲ့ဘူးကျွန်တော်အရင်ကမသိခဲ့ဘူးကျွန်တော်ဖခင်ကြောင့်မှတက်ကြွပြီးအာရှလုပ်ခဲ့တယ်ကျွန်တော်အရင်ကမသိခဲ့ဘူးဖခင်ကြောင့်မှတက်ကြွပြီးခင်ဗျာတက်တီးခဲ့တယ်အရင်ကကျွန်တော်မသိခဲ့ဘူးဖခင်ကြောင့်မှတက်ကြွပြီး AB ဆက်ကိုကန်ခဲ့တယ်ကျွန်တော်အရင်ကမသိခဲ့ဘူးဖခင်ကြောင့်မှတက်ကြပြီးတော့ကျွန်တော် home set တွေမှာတရားသွားဟောခဲ့တယ်ကျွန်တော်အဲ့ဒါတွေမသိခဲ့ဘူးဒါပေမဲ့အဆုံးမှာဖခင်ကင်ကျွန်တော်ပို့ချင်တာကျွန်တော်ဖခင်ကတင်လို့နေရပို့ချင်လို့ဖခင်ကျွန်တော်ပို့လိုက်တာတင်ဒီနေဖခင်တင်ကိုဆင်လွတ်နေတယ်တင်အလကားသွားနေတာမဟုတ်ဘူးတဲ့အလကားလှူရှားနေတာမဟုတ်ဘူးဖရာအသင်ကိုအကြံစီနဲ့ဘာလို့ဆိုရေဘက်ကာကရှင်းရှင်းလင်းလင်းကြားထားတာတချို့အတန်တွေတင်းကိုရှင်းပြလို့တင်းသဘောမပေါက်နိုင်ဒါပေမဲ့ရေဘက်ကာရှင်းရှင်းလင်းလင်းကြားထားတယ်ဟာလေလုယာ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 တင်းရဲ့ကောင်းကြီးတွေလာနေပြီတင်းအတန်တွေစားချနေရပြီအတန်တွေစားချနေရပြီအိုးဟာလေလုယာအခုအေးတော့ဗာအော်ရာကုတ်ကဗာစားဖြစ်ပြီလေဒီကောင်းကြီးကောင်းကြီးကြောင့်ရေလည်းတက်ကြွပြီးအစာချောင်ဆူတောင်းလိုက်တာဗိတ်သိက်လည်းရအောင်အေးတော့လိုက်တက်ကောအချို့တွေအရန်တက်ကြွပြီးစက်ကပ်လိုက်တာအေးတော့တက်ဖို့အတွက်ကြုံလာတယ်ပြဿနာတွေစကြုံလာတယ်ပြဿနာတွေစကြုံလာပြီအဲ့အတန်ကိုဘယ်သူကြားလဲရေဘက်ကစကြပြီရာကုတ်ကိုလာပြောပြပြီရာကုတ်ရင်ပြေးရတော့မယ်ရင်ပြေးရတော့မယ်မင်းရဲ့ဗိတ်သိက်ကဒီနေရာမှာပဲမနေရတော့မင်းရဲ့ဗိတ်သိက်ကိုစပြီးတော့ activate စလုပ်ရတော့တချို့တော့သူတွေဗိတ်သိက်စရတဲ့အခါအရင်လို comfortable ဖြစ်ပြီးတော့ကလထိုင်မှာငုတ်တုတ်ထိုင်လို့မရတော့စပြီးဖရားပြေးခိုင်းတော့မယ်ဖရားစပြီးပြေးခိုင်းတော့မယ်စပြီးလမ်းတွေထွက်ရလမ်းတွေထွက်ရတယ်မြို့တွေထွက်ရတယ်နိုင်ငံတွေထွက်ရတယ်ကဘာကိုပတ်ရတယ်ဖရားကစပြီးတော့ဆေးလွတ်တော့မယ်ဘာကြောင့်လဲဗိတ်သိက်ခြင်းဟာဗိတ်သိက်ခြင်းကအလကားဖြစ်အောင်ဆောင်မမဟုတ်ဘူးအဲ့ဒါအေကမှန်ဖြစ်တယ်အဲ့ဒီဗိတ်သိက်ခြင်းဟာစပြီးတင်းရအပေါ်မှာလွတ်လို့မယ်ဒါဝိတ်ကိုဖရားသခင်ကဗိတ်သိက်တယ်ရှမွေလာကဒါဝိတ်ရှိကိုတွားပြီးတော့ဗိတ်သိက်တယ်ရှမွေလာကဖရားသခင်ကိုပြောတယ်ကိုတော့ဒါဝိတ်ကိုကျွန်တော်ဗိတ်သိက်ရင်ရှောလူကသိရင်တတ်မှာပေါ့တဲ့ဖရားကပြောတယ်ဒါဆိုရင်လည်းမင်းကဗိတ်သိက်တယ်လို့မပြောနဲ့လေကွာရစ်ပူစော်ဖို့လာတယ်လို့ပြောဒါနဲ့ရစ်ပူစော်ဖို့လာတယ်ဆိုပြီး तू လည်းရစ်ပရောဟိတ်လည်းအတီးပေါင်းနဲ့ပတ်လင်မျိုးကိုရောက်လာတယ်ပြီးလက်ကြောက်တကယ်တမ်းတော့ရစ်ပူစော်ဖို့လာတာမဟုတ်ဘူးဖရားလာရှိခိုးတာမဟုတ်ဘူး
ဒါဝိတ်ကိုစီလာလောင်းတာဒါဝိတ်ကိုစီလောင်းတဲ့ ordination ပွဲရခန်းခန်းနာနာဝတ်လုံတွေဘွဲဝတ်စုံတွေနဲ့လက်ကုပ်တွေတီးပြီးတော့ ordain လုပ်ခဲ့တာမဟုတ်ဘူးဒါဝိတ်ကို ordain လုပ်ခဲ့တာဘယ်မှာလုပ်ခဲ့လဲဆိုတော့တိတ်တိတ်ဆိတ်ဆိတ်နဲ့ ordain လုပ်ခဲ့တာဘာဖြစ်လို့ဆိုတော့တိုင်းပြည်ဘရင်တိမာဆိုလို့ခေါ်ပြီးတော့ဗိတ်သိက်ခဲ့တာဗိတ်သိက်ခြင်းကခေါ်ပြီးဗိတ်သိက်ခံခဲ့ပြီမဲ့အဲ့ဒီဗိတ်သိက်ခြင်းကခေါ်ကြောင်ခေါ်ရတဲ့ဂျောင်းထဲမှာနေမှာမဟုတ်ဘူးအဲ့ဒီဗိတ်သိက်ခြင်းကတရက်မှာရှောလူကဒါဝိတ်ဗိတ်သိက်ရလိုက်တာမကြားလိုက်ဘူးသင်ဗိတ်သိက်ရလိုက်တာဘယ်သူမှမကြားလိုက်ဘူးတဲ့ပေါ်မှာဖျားဖိတ်တိုက်တာဘယ်သူမှမချားလိုက်ဘူးဖျားကတင့်ကိုခေါ်ကြောင်ခိုးပဲဂျောင်းထဲမှာဖိတ်တိုက်ခဲလိုက်မယ်ဒါပေမဲ့အထဲကိုဝင်လာတဲ့အဲ့ဒီစီကဂျောင်းထဲမှာချက်ချနေမှာမဟုတ်တရက်လက်ချောင်းရှောလူတိသွားတယ်တရက်လက်ချောင်းရှောလူတရင်ချပါတယ်ဟာအဲ့ဒီဖိတ်တိုက်ကငါပေါ်မှာမရှိတော့ဘူးဒါကြောင့်ငါခေါင်းကြိုက်တော့ဘူးအဲ့ဒီဖိတ်တိုက်ကဒါဝိတ်ပေါ်ရောက်သွားပြီဒါကြောင့်မလို့ရှောလူအထောင်တောင်ဒါဝိတ်အတောင်တောင်ရှောလူအထောင်တောင်ဒါဝိတ်အတောင်တောင်ဒါဝိတ်ကအဲ့ဒီဖိတ်တိုက်ကိုဂျောင်းထဲမှာရခဲ့ပေမဲ့အဲ့ဒီဖိတ်တိုက်ချင်းကဂျောင်းထဲမှာချက်ချမနေဘူးအချို့တော်သူတွေရဲ့ဖိတ်တိုက်ချင်းကကိုဝင်လို့ပဲတလားနလားဖတ်တာလို့ရပေမဲ့၄၅၆လားဖတ်တာလို့မရဘူး၄၅၆လားဖတ်တာလို့မရဘူးသင်ပေါ်မှာရှိတဲ့ဖိတ်တိုက်ချင်းကိုဘုရားကဂျောင်းထဲမှာဖိတ်တိုက်ခဲ့ပေမဲ့၄၅၆လားဖတ်တာလို့မရဘူး၉လားလောက်ကြာတဲ့အခါမှာအတန်ဆတ်ထွက်လာပြီ၉လားလောက်ကြာတဲ့အခါမှာကလေးဩတန်နဲ့ဆတ်ချလာရပြီ၉လားလောက်ကြာတဲ့အခါမှာဖိတ်တိုက်ချင်းရဲ့ဩတန်နဲ့ဆတ်ချလာရပြီ Hallelujah Hallelujah Oh Hallelujah Hallelujah Woo တဲ့ဘိတ်တဲ့ချင်းကဟုံးဆဲမှာအတန်တိတ်တိတ်လေးနဲ့တင်တီးရတယ်။အိုးရဲလာမှာဆိုလို့အတန်အပေါ်တိတ်သွားတယ်။နောက်ပါတယ်ဆိုမဆိုရတော့ဘူး။ဒါပေမဲ့ဘိတ်တဲ့ချင်းကကိုလာဖတ်တာလို့မရဘူး။ကလေးလိုပဲအထဲအိတ်ကလေးထွက်လာတဲ့အခါစတိတ်စင်ပေါ်မှာမိုက်ကန်ပြီးတော့ဝါးရှကာပါပါစန်ဒလာပါပါဝေါဒါပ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 ါရှက်တဲ့လေကိုဘရိုစန်ဒလာပါယာလေကာပါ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 ဘုရားကအချို့တော်သူတွေသင်တို့ရဲ့ဘိတ်တဲ့ကိုထုတ်ပြတဲ့ကာလရောက်လာတော့မယ်။တော့ပြရတဲ့ကာလရောက်လာတော့မယ်သင်ကိုဖိတ်သိမ့်လိုက်တယ်သင်ကိုဖိတ်သိမ့်လိုက်တယ်အကိုအေးတော့မသိလိုက်ဘူးသင်ကိုဖိတ်သိမ့်လိုက်တယ်ရန်သူမသိလိုက်ဘူးဒါပေမဲ့အဲ့ဒီဖိတ်သိမ့်ခြင်းကိုကဘာကိုဘုရားကထုတ်ပြခြင်းညာတဲ့ကာလစပြီးတော့ရောက်လာပြီဖြစ်တယ်မိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်မိတ်ဆွေကမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုခွေခြင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝတ်ပြုပိုးခွေခြင်းအစီအစဉ်ရှိပါတယ်အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်